ဟုတ်ကဲ့ဟန်ဒီအခုရောက်ရှိနေရတော့ Huawei ရဲ့ပေါ့နော် European အဆောက်အအုံပေါ့နော် Campus မှာဆက်နှစ်ခုရှိတယ်ပြီးတော့ဟာကျတော့ဒီရဲ့ Campus ကိုစောက်ခဲ့တာဆိုလို့ရှိရင် Huawei မဟုတ်ဘူးဒီဂျပန်ပေါ့နော် Japanese အဂီတာရှာပေါ့နော်သူကသူ့ရဲ့ idea နဲ့စောက်ခဲ့တာဒီမှာဆိုလို့ရှိရင်ဒီ Campus မှာဆိုလို့ရှိရင်ဒီ